မော်လမြိုင်မြို့မှာရှိတဲ့စိန်ပန်းခိုင်ဖလက်တီနယ်နဲ့စိန်ရွှေရတနာဆိုင်မှာရွှေဝဲယူသူဟန်ဆောင်ပြီးဗတ်နှစ်ကျပ်သားရွှေဆွဲကြိုးခိုးယူသွားတဲ့နိုင်ငံသားသားနှစ်ဦးကိုဩဂုတ်18ရက်ကတောင်ကိုမြို့မှာဖမ်းဆီးရမိခဲ့ကြောင်းလုံခြုံရေးတပ်ဖွဲ့နဲ့နှိစက်သူတွေထံကသိရပါဗျ။မော်လမြိုင်မြို့ကစိန်ပန်းခိုင်ရွှေဆိုင်ကနေရွှေခိုးယူသွားတဲ့နိုင်ငံသားသားနှစ်ဦးကိုတောင်ကိုမြို့မှာဖမ်းမိထားတယ်လို့သိရတယ်။သူတို့နှစ်ယောက်ကလင်မယားလို့သိရတယ်လို့ရဲတပ်ဖွဲ့နဲ့နှိစက်သူတို့ကပြောပါဗျ။အဆိုပါနိုင်ငံသားသားနှစ်ဦးနဲ့တပ်တွေကပစ္စည်းတွေကိုအမြန်သွားရောက်သိမ်းဆည်းခေါ်ဆောင်နိုင်ရေးအတွက်တပ်ဆိုင်ရာခရိုင်ရဲတပ်ဖွဲ့နဲ့ဆက်သွယ်ညှိနှိုင်းဆောင်ရွက်နေတယ်လို့၎င်းကဆက်လက်ပြောပါဗျ။ဖြစ်စဉ်မှာဩဂုတ်လ18ရက်နေ့မနက်10:25မိနစ်အချိန်ကမော်လမြိုင်မြို့မြိုင်းရတနာလေးထက်ဈေးမှာရှိတဲ့စိန်ပန်းခိုင်ပလက်တီနမ်နဲ့စိန်ရွှေရတနာဆိုင်ကိုနိုင်ငံသားနှစ်ဦးရောက်ရှိလာပြီးရွှေဝယ်မဲ့ပုံစံဟန်ဆောင်ပြီးဆိုင်ဝန်ထမ်းတွေကရွှေဆွဲကြိုးတွေပြသနေစဉ်နိုင်ငံသားသူကဆွဲကြိုးတွေယူကြည့်ပြီးတဲ့နောက်နှစ်ကျပ်သားဆွဲကြိုးကိုလက်ထဲဖွဲ့ထားပြီးကျန်တဲ့ဆွဲကြိုးတွေကိုသာပြန်ပေးခဲ့တာကို CCTV မှတ်တမ်းမှတွေ့ရတာဖြစ်ပါတယ်ဖြစ်စဉ်နဲ့ပတ်သက်ပြီးသက်ဆိုင်ရာကိုတိုင်ကြားခဲ့တဲ့အပြင်ရွှေဆွဲကြိုးခိုးယူသွားသူနှစ်ဦးကိုတွေ့ရှိပါကလည်းစိန်ပန်းခိုင်ပလက်တီနမ်နဲ့စိန်ရွှေရတနာဆိုင်ကိုဆက်သွယ်အကြောင်းကြားပေးကြဖို့မြစ်တာရက်ခံခဲ့တာဖြစ်ပါတယ်